fresh to the max ကောင်းဆုံးဂျင်ဆင်ပါဝင်နေ Friends ဂျင်ယူအသစ်ကဖိုင်ဖရီဖြစ်လို့ကျန်းမာရေးနဲ့ညှို့စင်လေတောက်ကြည့်လိုက်ပါ Friends ဂျင်ယူအသစ်မင်္ဂလာပါရှင် 7th Daily ရဲ့မနေ့ကင်းသတင်းစာအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီကနေ့ဇူလိုင်20ရက်နေ့တုန်း 7th Daily သတင်းစာတွေကထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်သတင်းတွေကိုမပြောခင်မှာတော့တမိုင်းတဲကဇူလိုင်20ရက်နေ့အကြောင်းကိုပြောပြချင်ပါတယ်1948ဇူလိုင်20တုန်းကတော့ကြာဆုံးသွားတဲ့အာဇာနည်ခေါင်းဆောင်ကြီးတွေရဲ့တာဝန်ကိုဆက်ပြီးတော့တာဝန်ထမ်းဆောင်နိုင်ဖို့အတွက်တခင်နုပျော်ပွဲဥမြအပါအဝင်မြန်မာနိုင်ငံဘရင်ကန်စာအုပ်ဘန်စရန်ရဲ့အမှုဆောင်ကော်မတီဝင်ဝန်ကြီးသစ်တွေဟာကျန်းသစ်စာချိန်ဆခဲ့ကြတဲ့နေ့ဖြစ်ပါတယ်ပထမအဆုံးသတင်းတစ်ပုဒ်ကိုပြောပြချင်ပါတယ်မိုးကိုတားရတာထက်စစ်ကိုတားရတာပိုခက်တယ်လို့ဒေါင်ဆန်းစုကြည်ကပြောခဲ့တယ်ဆိုတာသိရပါတယ်မိုးကိုတားဖို့ထက်စစ်ကိုတားဆီးဖို့ရာပိုခက်တယ်ဆိုပြီးတော့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါင်ဆန်းစုကြည်ကပြောတာကိုဓမ္မပီယာဆရာတော်အရှင်တောင်ရာလင်ကာရာက Facebook စာမျက်နှာကနေဒီမနေ့ကရေးသားဖော်ပြခဲ့တာပါဇူလိုင်19ရက်နေ့ကကြာရောက်တဲ့82နှစ်မြောက်အာဇာနည်နေ့အထိမ်းအမှတ်အဖြစ်ဗဟန်းမြို့နယ်တက္ကသိုလ်ရိပ်သာလမ်းမှာရှိတဲ့နေအိမ်မှာတန်ကာရော်တွေကိုနေစွန်းစကတ်လှူဒန်းချိန်မှာပဲဒေါင်ဆန်းစုကြည်ကအဲ့လိုမျိုးပြောခဲ့တာလို့ဆရာတော်ကဆိုပါတယ် 7th Daily သတင်းစာကဆရာတော်ထံဆက်သွယ်မေးမြန်းဖို့စူးစမ်းပြီးမယ်လဲဆက်လို့မရခဲ့ပါဘူးမနေ့ကမနေ့ကအာဇာနည်ပိတ်မှန်မှာအာဇာနည်ခေါင်းဆောင်ကြီးတွေကိုအစိုးရထိပ်တန်းတာဝန်ရှိသူတွေကဂါရဝပြုတ်နေချိန်မှာပဲရန်ကုန်မြို့မှာမိုးရွာသွန်းတာမရှိပဲမဲ့ညနေပိုင်းမှာမှမိုးကရွာခဲ့တာပါအခုချိန်မှာတော့မြန်မာနိုင်ငံဟာမိုးအလွန်ကောင်းနေတယ်လို့ပဲရှမ်းမြောက်ပိုင်းမှာလည်းတိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေနဲ့တပ်မတော်ကြားမှာတိုက်ပွဲတချို့ဖြစ်ပွားနေပါတယ်။ဒီတော့တိုက်ပွဲသတင်းကိုဆက်ရလို့ရှင်တော့ TNLA တပ်ဖွဲ့ဝင်စေမှုအမျိုးသမီးတွေဟာတိုက်ပွဲအတွင်းမှာတည်ဆုံးခဲ့တာဖြစ်တယ်လို့တပ်မတော်ကသတင်းထုတ်ပြန်လိုက်ပါတယ်။ TNLA တပ်ဖွဲ့ဝင်စေမှုအမျိုးသမီး6ဦးဟာဇူလိုင်1ရက်နေ့တုန်းကနှမ့်ခမ်းမြို့နယ်မိုင်းဝီကျေးရွာအုပ်စုလွယ်လောအနီးမှာတမတော်တပ်ဖွဲ့နဲ့တိုက်ပွဲငယ်ဖြစ်ပွားစဉ်မှာပဲအဖမ်းခံရပြီးတော့အသက်ခံခဲ့ရတာလို့ TNLA သတင်းနဲ့ပြန်ကြားရေးဌာနကဇူလိုင်16ရက်နေ့ကသတင်းထုတ်ပြန်ထားတာပါ။သေဆုံးသူတွေကိုဇူလိုင်14ရက်မှာတွေ့ချိန်မှာတော့ဒီနှစ်ဦးကတနက်ဒဏ်ရာတွေနဲ့တွေ့ရပြီးတော့ကျန်တဲ့သူတွေကတော့ဓာတ်ဒဏ်ရာတွေနဲ့ရိုက်နဲ့ခံထားရတဲ့ဒဏ်ရာတွေလည်းတွေ့ရတယ်လို့ဖော်ပြထားပါတယ်။အဲ့ဒီဖော်ပြချက်နဲ့ပတ်သက်ပြီးတော့တမတော်ကောက်ခွဲရေးဦးစီးချုပ်ယုံကဇူလိုင်19ရက်နေ့မှာသတင်းထုတ်ပြန်ရမှာတော့နမ်ခမ်းမြို့နယ်စစ်စင်ရေးနဲ့နေမြေလုံးကျုံရေးဆောင်ရွက်နေတဲ့တမတော်စစ်ကြောင်းတစ်ခုဟာ TNLA အဖွဲ့နဲ့ဒီတိုက်ပွဲဖြစ်ပွားရမှာတော့တပ်မတော်ဘက်ကစစ်သည်တဦးဒဏ်ရာရပြီးတော့ TNLA ဘက်က10ဦးသေဆုံးတယ်လို့ဖော်ပြထားပါတယ်။သတင်းထုတ်ပြန်ချက်မှာတော့ TNLA ကိုအကြမ်းဖက်တောင်းကျမ်းသူတွေလို့လည်းဖော်ပြထားပါတယ်။နှစ်ဖက်ထုတ်ပြန်ချက်မှာတော့ကုမ္ပဏီဝန်ထမ်းသေဆုံးမှုရှိမရှိဖော်ပြထားတာတော့မရှိပါဘူး။ဒါပေမဲ့လည်းနေသည့်အာရှတထုတူဖော်ထုတ်လို့ရေးကုမ္ပဏီကဝန်ထမ်း4ဦးအနက်အမျိုးသား2ဦးကတော့တရုတ်နိုင်ငံဘက်မှစေကူတမှုခံနေရတယ်ဆိုပြီးတော့တပ်မတော်ဘက်ကထုတ်ပြန်ထားပါတယ်။ဒါကြောင့်တိုက်ပွဲဖြစ်စဉ်အတွင်းမှာသေဆုံးသူတွေရှိတဲ့ထဲကအရသာတည်ဆုံမှုရှိမရှိကိုအတည်ပြုပေးဖို့တမရုံနဲ့ TNLA ကိုဆက်သွယ်ပေးမယ်လေအခုဆက်သွယ်လို့တော့မရသေးပါဘူးတမရုံနဲ့ TNLA တို့ဟာရှမ်းပြည်နယ်မြောက်ပိုင်းဒေသတွေမှာမကြာခဏဆိုသလိုတိုက်ပွဲတွေဖြစ်ပွားရမှာတော့သူတို့တိုက်ပွဲဖြစ်စဉ်တွေနဲ့ဆက်နွယ်ပြီးအရင်ကအရသာတည်ဆုံထိခိုက်မှုတွေရှိခဲ့ပါတယ်အရင်ကတော့နှစ်ဖက်ကြားအပြန်အလှန်ဆွေးနွေးမှုတွေမရှိခဲ့ပေမဲ့လေပြီးခဲ့တဲ့ပင်လုံညီလာခံမှာ TNLA ဘက်ကဒီကိုယ်စားလှယ်အဖွဲ့တက်ရောက်လာခဲ့ပြီးတော့တမရုံဘက်ကလည်းဒုတိယတမရုံကကွယ်ရေးဦးစီးချုပ်ဒုတိယဗိုလ်မှူးကြီးစိုးဝင်းနဲ့တွေ့ဆုံဆွေးနွေးခဲ့ပါတယ်ထပ်ပြီးတော့လည်းဆက်လက်ဆွေးနွေးဖို့အစီအစဉ်ထားတယ်လို့သိရပါတယ်တစ်ဆက်ထဲမှာပဲတိုက်ပွဲသတင်းကိုဆက်ပြီးတော့ပြောပါဦးမယ်ရှမ်းလက်နက်ကိုင်အဖွဲ့နှစ်ဖွဲ့ဖြစ်တဲ့ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS နဲ့ရှမ်းပြည်ဒုတက်ရေးပါတီ SSPP တို့ကြားမှာတိုက်ပွဲဖြစ်ပွားမှုကိုနှစ်ဖက်ခေါင်းဆောင်တွေအများဆုံးတွေ့ဆုံညှိနှိုင်းဖြေရှင်းကြဖို့ရှမ်းနိုင်ငံရေးပါတီခေါင်းဆောင်တွေကတိုက်တွန်းလိုက်ပါတယ် NCA မှာလက်မှတ်ထိုးထားတဲ့ RCSS နဲ့ဒီမထိုးရသေးတဲ့ SSPP တို့ဟာအခုလပိုင်းအတွင်းမှာပဲမိုင်းကင်ဒေသမှာပစ်ခတ်မှုဖြစ်ပွားခဲ့တာပါဒါအပြင်နဲ့မတူမြို့နယ်အတွင်းဇူလိုင်16ရက်ကဖြစ်ပွားခဲ့တဲ့ RCSS နဲ့တောင်းလန်းနကန်အဖွဲ့ TNLA တို့တိုက်ပွဲမှာလဲ TNLA နဲ့အတူ SSPP ကပူးပေါင်းတိုက်ခိုက်တယ်ဆိုပြီးတော့ဒီ RCSS ကဆွဆွဲထားပါတယ် SND ပြောရေးဆိုခွင့်ရှိသူဦးဆိုင်လိပ်ပြောတာကတော့ရှမ်းလန်းနကန်အဖွဲ့နှစ်ဖွဲ့အနေနဲ့တောင်ပိုင်းမြောက်ပိုင်းဘလို့ပဲကွဲနေပါစေလူမှုစိတ်အနှောက်အယှက်ဖြစ်စီမဲ့ကိစ္စတွေကိုနှစ်ဖက်လုံးကဆင်ခြင်တဲ့နယ်ဆိုပြီးတော့ပြောပါတယ် RCSS နဲ့ TNLA တို့ရဲ့တိုက်ပွဲကြောင့်နဲ့မတူမြို့နယ်အတွင်းမှာကကြေးရွာတွေမှာလူ1000ကျော်မန်ဆန်ကြေးရွာကိုထွက်ပြေးတင်းရှောင်နေရပြီးတော့အရေးပေါ်အကူအညီတွေလိုအပ်နေတာဖြစ်ပါတယ်မြို့တချို့မှာမြစ်ရေဟာစိုးရိမ်ရေမက်အနေရောက်နေလို့ရေဘေးသတိပေးချက်ထုတ်ပြန်ထားရပါတယ်အေဝရီစကိုင်းတနင်္သာရီတိုင်းဒေသကြီးကရင်နဲ့မွန်ပြည်နယ်မှာရှိတဲ့မြို့နယ်တချို့မှာရေကြီးနှိမ့်မြုပ်မှုတွေနဲ့ရင်ဆိုင်နေရတာပါတနင်္သာရီတိုင်းဒေသကြီးနဲ့မွန်ပြည်နယ်မှာရေဘေးသင့်လူရေကအများဆုံးဖြစ်နေရလို့လည်းသိရပါတယ်နေရာကွက်ပြီးတော့မိုးကြီးတာကြောင့် ERI နဲ့ချင်းတွင်းမြေကြီးဟာပုံမှန်ထက်မြင့်တက်နေရပါ ERI တိုင်းဟင်္ဒရာမြို့နယ်ပဲခူးတိုင်းပဲခူးမြို့မှာမြေကြီးဟာစိုးရိမ်ရေမှန်အနေရောက်နေပါတယ်ဒ
ဒီလိုအခြေအနေမှာပဲဘင်္ဂလားပင်လယ်အော်မှာလိပ္ပိအနယ်ရဝန်ဖြစ်ပေါ်နေပါတယ်။လိပ္ပိအနယ်ရဝန်ရဲ့အချိန်ကြောင့်မုတ်တုံလီအားကောင်းနေပြီးတော့ဒီဘကိုရန်ကုန်တနင်္သာရီတိုင်းဒေသကြီးအေယာဝတီနဲ့ကရင်မွန်တို့မှာဒီမိုးကြီးနိုင်တယ်လို့မလေးဝသနဲ့ဇလဗေဒကသတင်းထုတ်ပြန်ထားပါတယ်။ဒီဒေသတွေဟာဇူလိုင်လလယ်ကကစပြီးတော့မိုးကောင်းခဲ့ပြီးတော့ရေကြီးနှင်းမြုပ်မှုတွေကပိုပြီးတော့ဆိုးဝါးလာမှာကိုဒေသခံတွေကစိုးရိမ်နေကြတာပါ။ဒီလိုပါပဲမိုးကြီးတာကြောင့်ရေနှစ်မြုံမှာကိုဒေသခံတွေစိုးရိမ်နေချိန်မှာပဲ6မြို့နယ်မှာလည်းလေပြင်းကြောင့်ဒီပျက်စီးမှုတွေများလို့အကူအညီထောက်ပံ့မှုတွေကအမြန်လိုအပ်နေတယ်လို့သိရပါတယ်။မကွေးတိုင်းဒေသကြီး6မြို့နယ်မှာလေပြင်းတိုက်ခတ်တာကြောင့်ရွာမကျွတ်မှာရှိတဲ့နေအိမ်89လုံးကပျက်စီးခဲ့ရတာပါ။လေပြင်းတိုက်ခတ်ချိန်မှာကောင်းကင်ကနေရဲနေပြီးတော့တိုက်ခတ်တဲ့အချိန်ဟာမိနစ်20ခန့်သာကြာပေမဲ့လည်းသစ်ပင်ကြီးတချို့ပြိုလဲခဲ့တယ်လို့သိရပါတယ်။လေစင်နှမောင်းတိုက်ခတ်ခဲ့တယ်လို့ဒေသခံတွေကပြောပြီးတော့ထိခိုက်ပျက်စီးမှုများလို့ကုညီထောက်ပတ်မှုတွေကအမြန်ဆုံးလိုအပ်နေတယ်လို့လည်းဆိုပါတယ်ပျက်စီးမှုတွေအတွက်ကုညီထောက်ပတ်မှုတွေကိုဇူလိုင်20ရက်နေ့မှာဌာနဆိုင်ရာကတာဝန်ရှိသူတွေကပေးအပ်မယ်လို့လည်းသိရပါတယ်မကွေးတိုင်းဟာလေပြင်းကြောင့်ထိခိုက်မှုအများဆုံးဖြစ်ပြီးတော့ပြီးခဲ့တဲ့နှွေကာလနဲ့မိုးဥလကလေးကဒီလေပြင်းကြောင့်အင်ရထောင်ထဲချပြီးတော့ပျက်စီးခဲ့ရပါတယ်နောက်တဲ့တဲ့ဘုတ်ကလည်းဒီလောင်းလုံးမှာတောင်ပြူတဲ့အတွက်လူနေအိမ်ပျက်စီးခဲ့ရတဲ့သတင်းပါမိုးကြီးရာကြောင့်လောင်းလုံးမြို့နယ်အတွင်းမှာတောင်ပြူခဲ့ရမှာတော့နေအိမ်တစ်လုံးမြေပိပြီးပျက်စီးခဲ့ရပါတယ်ဆက်ပြီးတော့တောင်ပြူမဲ့အန်တရယ်ကိုကြောက်တဲ့အတွက်ရွာမှာရှိတဲ့လူဦးရေ200ကျော်ကိုဘေးလွတ်ရာရွှေ့ပြောင်းပေးထားရတယ်လို့တနင်္သာရီတိုင်းဒေသကြီးအစိုးရအဖွဲ့အစည်းကနေသိရပါတယ်ဒါအပြင်ဇူလိုင်19ရက်နေ့ည8နာရီတိုင်းတာချက်အရာတနင်္သာရီမြစ်ရေဟာစိုးရိမ်ရေမှတ်အထက်10ပေကျော်အထိရောက်နေပြီးတနင်္သာရီမြို့နယ်မှာရှိတဲ့ရက်ွက်ကြီးရွာအုပ်စု9ခုကလူဦးရေ900ကျော်ကိုဘေးလွတ်ရာကိုထပ်ပြီးတော့ရွှေ့ပြောင်းခဲ့ရတယ်လို့လည်းသိရပါတယ်အဲ့လိုရာသီဥတုဆိုးဝါးမှုတွေကြောင့်ကုန်စည်ဈေးတက်တဲ့သတင်းကိုပြောပြချင်ပါတယ်မိုးကြီးတာကြောင့်စိုက်ခင်းတွေပျက်စီးတာတည်ယူပို့ဆောင်တဲ့နေရာမှာနှောင့်နှေးကြန့်ကြာတာတွေကြောင့်ကုန်စည်ဈေးတချို့ကဈေးတက်နေတယ်လို့သတိမင်္ဂလာဈေးမှာရှိတဲ့ကုန်စည်တိုင်တွေကပြောပါတယ်အရင်ကတော့ဒဉင်းသီးတရင်းကိုကျပ်2000ခွဲခန့်ကသာရှိရမှာတော့လက်ရှိမှာတော့3000ခွဲခန့်အထိဈေးတက်လာတယ်လို့ဒဉင်းသီးပွဲစားတူကပြောပါတယ်ပြီးခဲ့တဲ့တစ်ပတ်ကခေါ်ပြီးတထုပ်ကိုကျပ်400ခန့်ပဲရှိပေမဲ့လက်ရှိမှာတော့1500ကျပ်အထိဈေးကမြင့်တက်လာတာပါဆယ်ဖိတ်တာခန့်ပါဝင်တဲ့ခရမ်းကျင်သီးတသစ်တာကို14000ကျပ်ကနေလက်ရှိမှာ22000ကျပ်အထိမြင့်တက်လာတယ်လို့ကုန်စည်တိုင်တွေကဆိုပါတယ်အရင်နှစ်ကခရမ်းကျင်သီးတပိတ်တာကို600ကျပ်သာရှိပေမဲ့လက်ရှိမှာတော့တပိတ်တာကို800ကျပ်ခန့်ပေါက်ဈေးရှိနေတယ်လို့သိရပါတယ်ကော်ဘီယာဈေးတက်တဲ့လမှာပုံသေးမရှိပေမဲ့တစ်နှစ်ကိုတစ်ချိန်ခန့်ဈေးတက်လေရှိကြောင်းအခုနှစ်မှာတော့ဒီအရင်ဈေးတက်ချိန်ကထက်ကျပ်900ခန့်လောက်ပိုပြီးတော့များနေကြောင်းကျန်သီးနှံတွေကလည်းရာသီဥတုဆိုးွားတာကြောင့်အခုနှစ်မှာမှပဲဈေးကပိုတက်လာတဲ့အကြောင်းကိုကုန်စည်တိုင်ကလူတွေကပြောနေကြပါတယ်နောက်ဆုံးပိတ်သတင်းတစ်ပုဒ်ကိုပြောရရင်အစိုးရဝေလာရဲ့ပွဲဥထွက်တကူတော်ဖျော်ဖြေပွဲပြုလုပ်မယ်အကြောင်းကိုပြောပြချင်ပါတယ်ပထမဆုံးတကူတော်ဖျော်ဖြေပွဲကိုစက်တင်ဘာလအတွင်းမှာပြုလုပ်မှာဖြစ်ပြီးတော့တချင်းအားလုံးကိုတန်ဆုံတီးဝိုင်းနဲ့ပူးပေါင်းတင်ဆက်မှာဖြစ်တယ်လို့အစိုးရဝေလာကဆိုပါတယ်ဖျော်ဖြေပွဲရဲ့နာမည်ကို Live in 360လို့အမည်ပေးထားပြီးတော့စက်တင်ဘာလလယ်မှာအမျိုးသားကားဆက်ရုံမှာပြုလုပ်ဖို့စီစဉ်ထားတယ်လို့ဝေလာကပြောပါတယ်အဲ့ဒီဖျော်ဖြေပွဲမှာဖျော်ဖြေမဲ့တချင်းတွေကိုယူနေစေဖြစ်ပြီးတော့တချင်းအပုပ်ရင်20ခန့်တည်ဆို့ဖို့အစီအစဉ်ရှိတယ်လို့လည်းဆိုပါတယ်တကူတော်ဖျော်ဖြေပွဲကိုအရင်နှစ်တွေကလေးကပြုလုပ်ဖို့စီစဉ်ထားခဲ့ပေမဲ့အခုနှစ်မှာမှအကောင့်ထဲဖော်နိုင်မှာပါဝေလာဟာ1982မိတ်ကမကြိုက်သောတချင်းများအဓိပတိဘွားနဲ့အတုများတဲ့မျိုးဆိုတဲ့ဒဂိုရော T series 4ခွေထွက်ရှိထားပါတယ် 7 minute TV ရဲ့မနက်ခင်းသတင်းစာအစီအစဉ်ကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်